တရင်ပြည်သူများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ Generation Set တရင် Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့နိုဝင်ဘာလ21ရက်နေ့ရဲ့နောက်ဆုံးရတရင်များကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တရင်တင်ဆက်မှုလေးမစတင်ပြီကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ထားဖို့နဲ့တရင်တင်ဆက်မှုလေးကိုဆုံးထိကြည့်ရှုပေးဖို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်တရင်ကောင်းများကတော့တီးတိမ်မြို့နယ်ကနေဒီတောင်မှာရှိတဲ့စစ်တပ်စခန်းကို PDF ဇိုလန်းကတိုက်ခိုက်သိမ်းပိုက်ကောင်စစ်တပ်ဘက်မှ5ဦးသေဆုံးပြီးတဝူးရှင်ဖမ်းမိကောင်လက်နက်ခဲယံအများပြသိမ်းဆည်းရရှိခဲ့ကြောင်းတရင်နဲ့ဝက်လက်မြို့နယ်ရွှေပန်းကုန်းနယ်မြေရဲစခန်းကိုတိုက်ခိုက်သိမ်းပိုက်မှုစစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေဆုံးပြီး4ဦးရှင်ဖမ်းမိကြောင်းတရင်နဲ့ကောလင်းမြို့မှာစစ်ကောင်စီကစစ်ဘေးရှောင်ပြည်သူများကိုမကူညီဘဲသိမ်းဆည်းထားတဲ့ကယ်ဆယ်ရေးပစ္စည်းများကို NUG ကတွေ့ရှိကောင်ပြည်သူများထံသို့ NUG ကပြန်လည်ဖြန့်ဝေပေးနေကြောင်းတရင်နဲ့လွိုင်ကော်မြို့နယ်နွားလိုစစ်တပ်စခန်းကိုတိုက်ခိုက်သိမ်းပိုက်မှုလက်နက်ခဲယံအများအပြားသိမ်းဆည်းရရှိကြောင်းတရင်နဲ့လွိုင်ကော်စုပေါင်းရုံးတွေကိုလက်နက်ကြီးနဲ့မှားပြစ်မိလို့စေယုပ်စုဝင်တွေထိခိုက်တိုက်ဆုံမှုတွေရှိနေကြောင်းသတင်းများနဲ့တူပြောင်းလဲချိန်တန်ပြီဆိုတဲ့တော်လန်စာရေးဆရာရဲ့ရေးသားထားမှုနဲ့မက်ပန့်ဆယ်လိုရဲ့ပြောဆိုထားမှုတို့ကိုတင်ဆက်ပေးပါမယ်။ပထမဦးဆုံးသတင်းအနေဖြင့်ကနေဒီတောင်မှာရှိတဲ့ဂျမ်ပတ်စစ်တပ်စခန်းကို PDF ဇိုလန်းကတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ PDF ဇိုလန်းကထုတ်ပြန်ထားပါတယ်။နိုဝင်ဘာလ21ရက်နေ့မနက်4နာရီခန့်မှာတီးတိမ်မြို့နယ်ကနေဒီတောင်မှာရှိတဲ့အဂျမ်ပတ်စစ်ကောင်စီတပ်စခန်းကိုPDF ဇိုလန်းကတွားရောက်တိုက်ခိုက်ခဲ့ပြီးမနက်6နာရီမှာစစ်တပ်စခန်းကိုသိမ်းဆည်းရမိခဲ့တယ်လို့သိရပါဗျ။တိုက်ပွဲတွင်ဂျမ်ပတ်စစ်တပ်ဘက်မှအနည်းဆုံး5ဦးသေဆုံးခဲ့ပြီးတော့တဲဦးအရှင်ဖမ်းဆီးရမိကကြံရှိနေတဲ့စစ်ကောင်စီတပ်သားများထွက်ပြေးသွားပြီးတော့လိုက်လံဖမ်းဆီးလျက်ရှိကြောင်းအဂျမ်ပတ်စစ်တပ်ထံမှ40မမပါဝင်လက်နက်ကြီးချုံနဲ့ကြီးစံမြောင်းများစွာသိမ်းဆည်းရရှိခဲ့တယ်လို့သိရပါဗျ။မော်လွယ်7နာရီခန့်မှာအဂျမ်ပတ်စစ်တပ်က MI-35 ရဟတ်ယာဉ်နဲ့လာရောက်တိုက်ခိုက်ခဲ့ကြောင်းအဆိုပါစခန်းသိမ်းတိုက်ပွဲတွင်PDF ဇိုလန်းမှရဲဘော်တအူတိုင်းပြည်တွင်းအသက်ပေးတိုက်ပွဲဝင်ခဲ့ကြောင်းသိရပါတယ်။ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအရစကိုင်းတိုင်းဝက်လက်မြို့နယ်ကရွှေပန်းကုန်းတိုင်းနယ်ရဲစခန်းကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့ရောစစ်ကောင်စီတပ်သားနဲ့ရဲစဲဦးတေဆုံးပြီး၄ဦးရှင်ဖမ်းဆီးရမိခဲ့တယ်လို့တော်လိုင်းတပ်ဖွဲ့ဝင်တွေကရန်ကုန်ခေတ္တကိုပြောပါတယ်။ဒီကနေ့နိုဝင်ဘာလ21ရက်နေ့မနက်စောပိုင်း2နာရီခန့်မှာအင်အား30ခန်းနဲ့တပ်ဆွဲထားတဲ့ဝက်လက်မြို့နယ်ရွှေပန်းကုန်းတိုင်းနယ်ရဲစခန်းကိုဝင်ရောက်တိုက်ခိုက်ခဲ့ရော3နာရီ15မိနစ်ချိန်မှာအောင်မြင်စွာသိမ်းပိုက်နိုင်ခဲ့ပြီးတော့အချမ်းမဲစကောင်းစီတတ်တာ10ဦးတည်ဆုံးက4ဦးရှင်ဖမ်းမိခဲ့ကြောင်းရဲစခန်းတွင်ရှိလက်နက်ခဲယံများပါဝင်အတုံးဆောင်ပစ္စည်းများကိုသိမ်းဆည်းရခဲ့ပြီးရဲစခန်းကိုမိရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်။ပစ္စည်းတွေကထိုက်သိမ်းတဲ့လောက်သိမ်းဆည်းနိုင်ခဲ့ပါတယ်။ဓာတ်တွေကိုစီစစ်နေပါတယ်။ဘာတွေဘလောက်ရတယ်ဆိုတာကတော့ဖော်ပြနိုင်တဲ့အနေအထားမရှိသေးပါဘူး။ရဲစခန်းကိုမိရှို့နိုင်ခဲ့ပါတယ်။ကျွန်တော်တို့သိထားတာကခံမှန်းအင်အား30ဝန်းကျင်လောက်ရှိတဲ့နေရောင်လောလောဆယ်ကတော့10ဦးပဲတုတ်တင်နိုင်တယ်လေဦးရှင်ဖမ်းမိတယ်ဆိုတော့ကြံသေးတယ်အဲ့ဒီကြံတဲ့သူတွေကိုတော်နေပြီးတော့ဖျန့်ချက်ရှာနေတယ်လို့တော်လိုင်းတပ်ဖွဲ့ဝင်တဦးကရန်ကုန်ခေတ္တကိုပြောပါတယ်အဆိုပါတိုက်ခိုက်မှုကိုတော်လိုင်းတပ်ပေါင်းစုများဖြစ်ကြတဲ့ညီနောင်မဟာမိတ်ဖွဲ့ဆယ်ဘွဲခန့်မှဝင်ရောက်တိုက်ခိုက်ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တဦးမြင့်မြတ်စွာကြာဆုံးခဲ့ရကောင်ခုနှစ်ဦးမစိုးရိမ်ရဒဏ်ရာရရှိခဲ့ကြောင်းစခန်းသိမ်းပိုက်ပြီးတဲ့နောက်မှာတော့မနက်9နာရီခန့်မှာဂျက်ဖိုက်တာနဲ့နှစ်ကြိမ်အတွားပြန်ပြစ်ခတ်တိုက်ခိုက်ခဲ့တဲ့ပြင်မနက်6နာရီခွဲခန့်မှာမုံရွာမြို့နာမခတပ်မှMI-35 ရဟရင်နဲ့နှစ်ချိန်လာရောက်တိုက်ခိုက်ခဲ့ကြောင်းထို့သောလေကြောင်းတိုက်ခိုက်မှုတွင်ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်များနဲ့ပြည်သူလူထုများထိခိုက်မှုမရှိခဲ့ကြောင်းသိရပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအရစကိုင်းတိုင်းကောလင်းမြို့ကိုသိမ်းပိုက်ပြီးနောက်အကြမ်းဖက်စစ်ကောင်စီရဲ့လက်အောက်ခံဖြစ်တဲ့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနကစစ်ပေးဆောင်ပြည်သူများကိုကူညီထောက်ပံ့ပေးခြင်းမရှိဘဲသိမ်းဆည်းထားတဲ့ပစ္စည်းများကိုတွစ်ရှိရတာကြောင့်အဆိုပါပစ္စည်းတွေကိုစစ်ပေးဆောင်ပြည်သူများထံသို့ NUG ကဖြန့်ဝေလိုက်တယ်လို့အန်ယူဂျီဝင်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကပြောဆိုခဲ့ပါတယ်။အမျိုးသားညီညွတ်ရေးဆိုရရဲ့လက်အောက်ခံတော်လှန်ရေးတပ်ဖွဲ့တွေနဲ့မဟာမိတ်တိုင်းရင်းသားအဖွဲ့များကနိုဝင်ဘာလ6ရက်နေ့မှာတိုက်ခိုက်သိမ်းပိုက်ရရှိခဲ့တဲ့အဆိုပါကောလင်းမြို့ပေါ်မှာအကြမ်းဖက်စစ်ကောင်စီရဲ့လက်အောက်ခံဖြစ်တဲ့လူပြန်ကယ်ဝင်ကြီးဌာန၊ဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနမှတိုးလောင်ထားတဲ့ကယ်ဆယ်ရေးပစ္စည်းများကိုကောလင်းခရိုင်ပေါင်းစပ်ညီနိုင်းရေးဖွဲ့ရဲ့ကြီးကြပ်ကိုကဲမှုနဲ့စည်ရင်ရေးသွင်းမှတ်တမ်းတင်ထားရှိခဲ့ကြောင်းသိရပါတယ်။တင်းစဲရမိတဲ့ပစ္စည်းတွေဟာအဝတ်ထည်အသုံးဆောင်ပစ္စည်းများအမိုးကမိဖို့ချောင်တုံပစ္စည်းများနဲ့အခြားပစ္စည်းတွေဟာအရေးပေါ်ခြေနေမှာကယ်ဆယ်ရေးအသင့်ပြုလုပ်နိုင်ရန်အတွက်ရည်ရွယ်ချက်နဲ့တိုးလောင်ထားခြင်းဖြစ်တော်လဲစကောက်စီရဲ့လူပြန်ကယ်ဝင်ကြီးဌာနကအဆိုပါကယ်ဆယ်ရေးပစ္စည်းများကိုစစ်တပ်ကြောင့်အတိဒုက္ခရောက်နေကြရတဲ့စစ်ဘေးရှောင်ပြည်သူများလုံးဝထောက်ပံ့ခြင်းမရှိခဲ့ဘဲတင်းစဲထားခဲ့သည်ကိုတွေ့ရှိရတယ်လို့သိရပါတယ်ဒါအပြင်လူပြန်ကယ်ဌာနကစကောက်စီတောက်တိုင်နေတဲ့အကြမ်းဖက်စစ်ကောင်စီကိုထောက်ပံ့ထားတဲ့ထောက်ထားများကိုလည်းတက်တည်နေတကွာတင်းဆဲရရှိခဲ့ကြောင်းအမျိုးသားညီညွတ်ရေးဆိုရာလူသားချင်းစာနာထောက်ထားရေးနဲ့တဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနအနေနဲ့က
ကောလင်းမြို့နယ်ဘေးအန်နေရာဆိုင်ရာစီမံခန့်ခွဲရေးဦးစီးဌာနမှတင်းဆက်ရရှိထားတဲ့ကယ်ဆယ်ရေးပစ္စည်းတွေကိုလက်တလော့ဆေးဘေးရှောင်နေရတဲ့ဒေသခံပြည်သူများကိုဖျန်းဝေထောက်ပံ့ပေးလျက်ရှိပြီးတော့လူသားချင်းစာနာမှုလုပ်ငန်းများလည်းမြေပြင်မှာလက်ပတ်ဆောင်ရွက်နိုင်ရတဲ့အတွက်စနစ်တကျစီမံခန့်ခွဲလျက်ရှိကြောင်းသိရပါတယ်။စကားစာလူပြန်ကဲကကုညီကယ်ဆယ်ရေးပစ္စည်းတွေကိုလိုအပ်တဲ့ပ
စီးစင်းနေတယ်။ဒီတပ်တွေကိုကြည့်ရင်လူပြန်ကဲကိုနိုင်ငံကနေနဲ့အိတ်တွေပေးနေရစစ်တပ်ကိုတနည်းတပုံထောက်ပံ့နေရရောက်တယ်ဆိုတဲ့သဘောမျိုးဖြစ်ပါတယ်။အကြမ်းဖက်စစ်တပ်ရဲ့လူပြန်ကဲဌာနကို Humanitarian Aid တွေပေးနေတာဟာအကြမ်းဖက်စစ်တပ်ကိုတနည်းတပုံနဲ့ထောက်ပံ့ရရောက်တယ်လို့ NUG ဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဥနေဖုံးလက်ကပြောဆိုခဲ့ပါတယ်။ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအရကင်းနီပြည်နယ်လွိုက်ကော်မြို့နယ်ကနွားလဝစစ်ကောင်စီတပ်စခန်းကိုတိုက်ခိုက်ခဲ့ရောအကြမ်းဖက်စစ်ကောင်စီတပ်သားများဆုံးခွာထွက်ပြေးသွားပြီးလက်နက်ခဲယဲအများပြားဒိမ့်ဆဲရရှိခဲ့တယ်လို့ပအိုမျိုးသားကာကွယ်ရေးတပ် PNDF တပ်ဖွဲ့ကထုတ်ပြန်ပါတယ်။နိုဝင်ဘာလ14ရက်နေ့ကလွိုင်းလင်းလေးခြေဆိုင်အကြမ်းဖက်စစ်ကောင်စီခမာရ930ရဲ့ရှေတန်းတပ်ရင်စခန်းတစ်ခုဖြစ်တဲ့နွားလဝစစ်စင်ရေးတပ်စခန်းကိုကင်းနီတော်လန်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ရောနှစ်ရက်ကြာတိုက်ပွဲပြင်းထန်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်သားများကလက်နက်ခဲယဲများဆုံးဖြတ်ခါစခန်းမှထွက်ပြေးသွားတာကြောင့်သိမ့်ပိုင်နိုင်ငံချင်းဖြစ်တယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုကိုပို့အမျိုးသားကာကွယ်ရေးတပ်ဖွဲ့ PNDF အမှတ်1017တပ်ရင်း KA KNDF KNPLF DMO Local PDF Lwaiko PDF မျိုးပြပျောက်ကြားတပ်ဦး URF နဲ့ရှမ်းတောင်ဘူဝါနှင့်တပ်ရင်းများဖြစ်ကြတယ်။အမှတ်1003တပ်ရင်းအမှတ်1005တပ်ရင်းရှမ်းတောင်အမှတ်1008တပ်ရင်း SSRY နဲ့အမှတ်1009တပ်ရင်း IPDF တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဆိုပါစကန်းသိန်းတိုက်ပွဲတွင်စစ်ကောင်စီတပ်မှလက်နက်ကြီးများလေရင်များနဲ့ပစ်ခတ်တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်စခန်းအနီးမှာရှိတဲ့ပြည်သူလူထုရဲ့နေအိမ်တချို့ထိမှန်ပျက်စီးခဲ့ပြီးတော်လန်ရေးရဲဘော်တချို့လည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။တော်လန်ရေးအင်အားစုများအနေနဲ့စစ်ကောင်စီတပ်စခန်းများတည်ရှိရာနေရာများကိုအချိန်ဟုန်မြင့်၍ဆက်လက်တိုက်ခိုက်သွားမှာဖြစ်ပြီးတော့ပြည်သူများအနေနဲ့ထုတ်ပြန်ထားတဲ့ထုတ်ပြန်ချက်တွေကိုအစဉ်တစိုက်သတိပြုကြပါရန်နဲ့ပူးပေါင်းပါဝင်ပေးကြပါရန်ပို့မျိုးသားကာကွယ်ရေးတပ်ဖွဲ့ PNDF ကထုတ်ပြန်ထားပါဗျ။ဆလဘီထမန်တရှိရတဲ့တဲ့ရင်အောင်ကင်းနီပင်းနယ်လွိုက်ကော်မျိုးပေါ်ကအကြံဖတ်စေအုပ်စုတက်တေနဲ့ရဲတွေတက်ဆွဲထားရစူပေါင်းယုံနယ်ကိုအကြံဖတ်စေအုပ်စုကလက်နက်ကြီးနဲ့မှားယွင်းပစ်ခတ်ခဲ့မိလို့စေအုပ်စုဘက်ကထိခိုက်ကြဆုံးများရှိနေတယ်လို့တက်တွင်းသတင်းရှင်းမြစ်တအူးကတောင်ရင်သတင်းလွှာကိုပြောပြပါရယ်ပြီးခဲ့တဲ့နိုဝင်ဘာလ19ရက်နေ့ညနေပိုင်းမှာစေအုပ်စုတက်ကလက်နက်ကြီးနဲ့လွိုက်ကော်မျိုးပေါ်ကိုရန်တန်ပစ်ခတ်ခဲ့ရမှာ၎င်းတို့တပ်ဖွဲ့ဝင်တွေတက်ဆွဲထားတဲ့စူပေါင်းယုံပေါ်ကြားရောက်ပောက်ကွဲခဲ့တာဖြစ်ပြီးထိခိုက်မှုတွေရှိခဲ့တာလို့ဆိုပါရယ်ထီးတာကရဲမှုတွေဒူရဲမှုတွေပါပါတယ်သူတို့ကထွက်ပြေးလို့မရအောင်စူပေါင်းယုံနဲ့မှစူပြီးတော့အကျဲကျုပ်သဘောမျိုးထားတာတာအပြင်ကိုဖုံးဆက်ပြီးပြေးမှစိုးလို့တယ်လို့တက်တွင်းသတင်းရှင်းမြစ်တအူးကပြောပါတယ်အဆိုပါစေအုပ်စုရဲ့လက်နက်ကြီးနဲ့ရန်တန့်ပစ်ခတ်ခဲ့လို့ဒဏ်ရာပြင်းထန်ရသွားတဲ့၎င်းတို့ရဲ့လက်အောက်ခံရဲမှုအဆင့်ရှိသူတအူးပါဝင်၅ယောက်ထက်မနည်းရှိနေပြီးတော့နေပြီးတော့စေယုံကိုပို့ဆောင်ဖို့ပြုလုပ်နေတယ်လို့သိရပါတယ်အလားတူနိုဝင်ဘာလ18ရက်နေ့ကလည်းစူပေါင်းယုံနဲ့ကိုလက်နက်ကြီးကြီးတွေကြားရောက်ပောက်ခွဲခဲ့သေးပြီးလူတွေထိခိုက်မှုတော့မရှိဘူးလို့သိရပါတယ်။ကင်းနီပူပေါင်းတပ်ဖွဲ့တွေဟာလွိုက်ကော်မျိုးပေါ်ကစေအုပ်စုတက်ဆွဲထားတဲ့နေရာတွေကိုဇက်တိုက်သိမ့်ပိုက်တိုက်ခိုက်နေပြီးတော့လက်ရှိမှာလွိုက်ကော်မျိုးပြည်နယ်လွတ်တော်တွေကစူပေါင်းယုံကိုပါဆက်လက်တိုက်ခိုက်နေတာဖြစ်ပါတယ်။အဲဒီနောက်ပြောင်းလဲချိန်တန်ပြီဆိုတဲ့တော်လန်စာရေးဆရာရဲ့ရေးသားမှုကိုတင်ဆက်ပေးပါမယ်။မဟာလာစေယုံနေသွားပြီးခြေပြက်လက်ပြက်တွေတွားကြည့်နေတော့စာနာတနာလို့မထင်နဲ့။စိုးဝင်းမြောင်စိုးဝင်းရေချင်းကဒါလာဆိုတော့တက်တွင်းတွေကမအားလာကိုဖြုတ်ပါစိုးဝင်းကိုတင်ပါဆိုသူတွေနဲ့စိုးဝင်းကိုပါတိအောင်တမင်သွားပြီးရည်နေတာပါထဲပြောရရင်စိုးဝင်းခမားစစ်ရေးဦးစီးမှခြေပြက်လက်ပြက်တကြီးဖြစ်ကုန်မင်းတော့ဆိုပြီးတော့ပြန်ခနဲ့လောင်ပြောင်ဖဲ့တာဖြစ်ပြီးသူ့ကြောင့်မဟုတ်ကြောင်ပြောနေတာဖြစ်ပါတယ်အခုအာနာသိန်းတာသူဆိုတော့သူ့အပေါ်ကိုအားလုံးကလက်ညှိုးဝိုင်းထိုးအပြစ်ပုံချလာပြီးတော့တက်ပြိုပြီးသိနေကြတာနဲ့အခြေအနေမဟန်ကြတော့ဘူးဆိုတော့မအားလာကိုအသက်ပေးတိုင်မလားအလင်းဝင်လက်နက်ချမလားဆိုတဲ့ကြေညာမှုတွေကိုတက်တွင်းကသူတွေနားယောင်ပြီးတော့ပြောင်းမလဲအောင်ပေါ့လေ။ဘာကြောင့်လဲဆိုတော့စိုးဝင်းကဖျဲဘူးတယ်ခမားမနိုင်ပါဘူးဗျ။ကျုပ်လုတ်ပြပါမယ်ဆိုပြီးတော့လေ။ဒါကြောင့်မအားလာကစိုးဝင်းကိုစည်ရေးကိုကဲဖို့ပေးလိုက်ရတာပဲ။မပေးလည်းမရတော့ဘူးလေ။မအားလာကြောင့်တက်ပြက်နေလို့စိုးဝင်းကိုအာနာလွှဲပေးပါမအားလာကိုဖြုတ်ပါလောက်ကြံပါအာနာပြန်သိမ်းပါနဲ့ပူဇာနေကြတာကိုမအားလာကလည်းရန်ကင်းရန်ရှင်းစေတဲ့နီးနဲ့စိုးဝင်းကိုစေရေးအာနာပေးလိုက်ခါမှာအခုလိုတက်ပြိုအစင်းနဲ့ခြေပြက်လက်ပြက်တွေကြီးဖြဲ့လာနေပြီဆိုတော့စိုးဝင်းအပါဝင်သူ့ကိုထောက်ခံအားကိုထင်ကြီးနေသူတွေကို
Malaga Babali Pobia Biro, Seyong Tatoa Jibianida, Miemila Pomamia, Maho Denoga, So in Jojo Sobi, Tube Lena Lu Diagaji, Paye Digi, Piore, Nane, Diana Yulo Sobi, Senkain Seso Pioso Nijarago, So in a Lone Biro, Malabe Mebio Nide Tango, Mala Najin Nebo Yavare, Dajone Kaloma So in Yana Ima Nide Yone, Asayan Kansa Tene Pongo. Malaga Pozigani Sese Mimia Nide Pone Shimbi Pomare Tio Ticha Juitin Piala Dabe Tujao Mahojang Piata Bibili Arajang Seyo Ne Tuabia Sese Biane Akulori Piene Dabe Soinjang Duga Seye Kangue Tadu Sura Malaga Gongshong in Piata Nidabe Piede Mala Lobonga Soine Tu Taukan Dudi Balu Piene Malesura Duijirane Tina in the Lu Napue Gwene Mu Ana Piani Mumale Padupo Ausine Pican Nia Lesura Mien Tui Naibare Dago Bomare Matibe She Do Chene Jaro Babe Pepe Pidupo Jomare Pie Melode Kone Jivemu Sequere Dua De Camela Alenwin Lena Chamalama Luebi Acha Uichesia Pamago Mashiro Balu Pietasua Piobiase Subi Yeta Tarabe Piabare I know Pidu Moyen Piese Mishijo Mabanseloma Kulu Titi Mimi Pioso Tabare Pidu Moyen Piese Mishi Suraga Kinima panlite, leve kisaga, tate piala tabawe. Laying piajabi, bonshaw niagani, tamimasa yalu, tamin tonsayin, drin pekan yalu, pami duarare, goro nanganga luriga, imitan sidina gongjare, dying da de dariso, po down da dire, tamimasa ya de luba soyin, mashi shida tata, gozame tegaba, quetu da jare luzare, aku tamina tonsare, dugo drin pe lite, soda muga, pidu ye jima la suado, tratiama. Setaka Kongni Maparo Busorabe, Liene Jimbong Yaswa Bunje Kaniare, Titagan Tanyan Dari, Najimu Kalezabe, Liene Piajabi Koneja, Yanduri Jama Duncan Gere Livelu Gomuro, Wichi Danji, Shabo Maya, Gabo Maya, Dilo Kongni Dwe Duro Kaina Lobi, Piduye Mondiago Yinsi Yubu, Danjaya La Sinza Jatine, Seta Winga Twadane, Niareha Nino Dwe Semi Bime, Ana Yutazu Dwe, Arilo Samalonjo Mumione, Atashin Yara Tanjayela, Pidugo Yandulo the Botagere Josepie, Piduye Naji Jengzari, a sensen Saiwen Jayame Chengu Yaula Gebi, the Neja Shinareka, a main Yabalu Pyogwe Mishibu, the Choga Gogo Son Yau de Tene, the Choga Gogo Monji de Tene, the Choga Gogo Agata Miare Tene, the Choga Gogo Bintan Lone Tene, Gogaro Goyadi Bongo, Shinshime Tare, Shinshime Mine, the Patema Yade, Tama baga yamala, Adama baga yamala, Bebama yayamale yuiche pijama, Tapate jade, Tapate nide, Natang satongani, Natang nasat donti, Se neta gala duin, Nagaro don sansuji e bachanga manelu yungji bidenau, Taka limago mayen yang bubu, Hogoni mambi, Tibaga mani lalu, Taka lima madue bubu, Boma melu yuiche gayin, Tisa neta gala de, Boma bong o danza bongte, Tao mani ma pide, Hey, Bomama Piena and Bulu, Yuiche, Bide Nama, Bajau Nema, Mayen Yangebu, Dajau Daikai Tone, the Bolu in Bonsong Jaga, Daikai Dureda, Paying the Mione Yagong Lemadira, Gogaro Kuti Shizebe, Ana Dinka Lama, Bawama Mamio Linke Bude, So Bonzo, Achautia Bonzo, Logan Bonsong Ne Jong Duigare, Go Twane Gomaro, Daha Jong Budumarema, A Pientanzong Loganame, Say Sen Yelunlo, De Duachin like the Sore Chemaro, Nantama Yabu. Dilore Yadi Gelu, Dari Chongara, Nong Da Yala Dalu, the second lead on Twimu Wingebu, Najin Atamia Yaya Ranye Tia Kanha, Say O Sube, Goga Quenlo Yare Yarego Machaibu, Amia Quenlo Deca, Quenlo Yare Yarebe Gosi Lali Me, Dajan Quenlo Chiendao, Quenlo Mabebu, the Pamale Gogo Quenlo Biame Mamu, Majulo Miao Nere, Madota Sa Madoa Ele, Taumambu Wimalebu, Dajao, Goga Male Mabude, Down le ma down mambu so yin o, tamen lo da ba, tamen lo ang kosi ma ma ke bu lo ba, ma do da sa lo ma ten se jin bu. Ana de inga la ma na jin ke ya de ya ma na miya, ma me pye bu, me jin jin pye ne yin dao, nga ba de ma diya si ne ya me lo, bian tari pe pye ne dao. A day de, pye so ban ni nang bo wa de ga, go dwe pa pye da se ya ma pye me ya bu, di bo wa di kan na ma rin ya o, bian yu ya me ya de be, bu long lai da lo le, dwe yin dwe ma bo, go ga le ma e miya ni jin ma bu. Go lao miya ya yin, go ro ne tu lao miya ya ma bo, lupo wa do do li ma, tan a zi ya sa gong bo wa ga ro ne ba zi ro, ta jang di ga la re ma, di ya ma ma na ge bu,
နေတိုင်းမှာသူတို့ကိုစိတ်ရဲ့နှောက်ရှက်လူရဲ့နှောက်ရှက်တခုမဟုတ်တခုပေးနိုင်နေရမယ်ဆိုတော့ကိုယ့်ရဲ့နေစဉ်ခိုးပဲဘယ်သူ့ကိုမှချစ်နေလို့လုံနေတာမဟုတ်ဘူးအပေးနဲ့ယူကိုပဲယုံတာမို့ကိုတို့စီကယူပြီးရင်ပြန်ပေးကိုရဖို့စူးစမ်းနေုံတက်တက်ပဲလောကမှာမတရားမှုတွေမကောင်းမှုတွေလုပ်ပြီးအေးချမ်းချမ်းနေတိုင်းတက်တောင်တက်တာတေကွင်းရတယ်ဆိုတော့လူကောင်းတယောက်တွေဘလောက်နာကျင်စရာကောင်းလိုက်လဲငါတို့ဟာဒီလိုနိုင်ကျင့်ခွင့်အပြစ်ကျူးလွန်ခွင့်လွယ်လွယ်လေးပေးနိုင်တဲ့သူတွေပါဆိုတဲ့သဘောပဲကိုကိုကိုမကာကွယ်ခြင်းတဲ့သူတွေကိုဘယ်ဖရားဘယ်ကံတရားမှမကယ်အားပါဘူးဘဝဆိုတာကြောက်လို့ဆိုပြီးနောက်ပြန်လှည့်ပြေးလို့ရတဲ့လမ်းမဟုတ်ဘူးအေးချမ်းတဲ့ချိန်မှာလေးပြေဆန်လို့ရပေမဲ့တိုက်ခိုက်ရမယ့်ချိန်မှာရဲရင်နိုင်ရမှာပဲလူစိုးတွေဆိုတာကလူကောင်းတွေတတိမရှိလို့စိုးခွင့်ရနေတဲ့ကောင်းတွေပဲတရေဘောကြောင့်တဲ့လူကောင်းတွေကြောင့်လူကောင်းတွေထိခိုက်ဆုံးရှုံးနေရတဲ့ကဘာကြီးမှာကိုကတော့လူမိုက်ပဲဖြစ်ချင်နေအမုန်းတရားကြီးတာမဟုတ်ဘူးကိုယုံကြည်ချက်ကိုချင်းမြတ်နေတော့အာကာတကြီးတာမဟုတ်ဘူးခွင်းလွတ်မှုနဲ့မတန်တဲ့ကဘာမို့ခွင်းလွတ်ရမယ့်အရာတွေထပ်မဖြစ်ဘူးတကောစာကာကွယ်တော့ဘဝမှာမှားခဲ့ဘူးတဲ့အရာတွေအများကြီးပါပဲဒါပေမဲ့ဒီလူယုံမာတွေကိုပုံကန်ရတာလောက်မှန်တဲ့အရာမရှိဘူးဒီလူယုံမာတွေနဲ့တစ်ဖက်တည်းမဖြစ်ခဲ့ရတာလောက်ဂုံယူရတာမရှိဘူးပခုံးတစ်ဖက်ချာခေါင်းပေါက်ခွင်းရတဲ့အချိန်ကာလတို့လေးတဲ့နွားမဆန်နိုင်ဘူးအဲ့တော့ဘာပဲနေနေဘာပဲကြုံကြုံတန်နေဆိုပြီးပြောဆိုထားတာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလိုဆုံးထိနားထောင်ပေးတဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြည်ပါသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ